မင်္ဂလာမနက်ခင်းလေးပါခင်ဗျာဒီကနေ့ဟာဆိုလို့ရှိရင်2024ခုနှစ်7လပိုင်းတရက်နေ့မနက်စောစောအချိန်ပဲဖြစ်ပါတယ်ဂျေဇုတော်ကြောင့်10လပိုင်းကိုကောင်းမွန်လုံခြုံစွာချက်တန်းခွင့်ရရှိပြီးတော့မှဒီကနေ့7လပိုင်းကိုဝင်စားခွင့်ရတာဖြစ်ပါတယ်ပို့ဆောင်ပေးတဲ့ဖခင်သခင်နာမတာ၍ဘုန်းကြီးပါစေအာမင်ဆိုတော့လစဉ်လတိုင်းပထမဦးဆုံးတရရဲ့မနှက်စောစောမှာတရားဒေသနာနားထောင်နေတဲ့သူတွေအားလုံးကိုဆုတောင်းကောင်းချီးပေးနေကြဖြစ်ပါတယ်။အထူးသဖြင့်ပြီးခဲ့တဲ့လအတွက်ကျေးဇူးတော်ချီးမွမ်းနေအပြည့်ဝချဆုတောင်းနေပြီးအခုအစ်ဝင်စားတဲ့လကိုဆုတောင်းပြီးမှဆက်ကပ်ပေးနေကြဖြစ်ပါတယ်။ဆိုတော့ဒီကနေ့မနှက်မှာလဲ7လပိုင်းအတွက်နားထောင်နေတဲ့သူအားလုံးကိုဆုတောင်းပေးကောင်းချီးပေးမှဖြစ်ပါတယ်။ဆက်ကပ်အနံပေးမှဖြစ်ပါတယ်။ဆိုတော့ဆုမတောင်းခင်မှာကျွန်တော်ကြမ်းချက်တစ်ချက်ဖတ်ရအောင်နော်ဟေရှာယအနာဂတိကျမ်းအခန်းကြီး40အငယ်29ကနေ31အထိဖြစ်ပါတယ်ကျွန်တော်ဖတ်ပြပါမယ်ထိုဖျားသည်မောတော်သူတို့အားခွန်အားကိုပေးတော်မူ၏နွမ်းနယ်တော်သူတို့အားအစွမ်းတတိနှင့်ပြည့်စုံသောအခွင့်ကိုပေးတော်မူ၏လူပြိုတို့သည်မော၍ပန်းပင်ပန်းချင်းတို့ယောက်ကြလိမ့်မည်လူလင်တို့သည်လည်းထီမီ၍လဲကြလိမ့်မည်ထောရဖျားကိုမျိုလင့်တော်သူတို့မူကားအားပြည့်ကြလိမ့်မည်ရွှေလင်းတာကဲတို့မိမိတို့အတောင်ကိုအစ်ပြုတ်ပြင်ကြလိမ့်မည်ပြေးတော်လဲမပင်ပန်းခยีသွားတော့အခါမမောရကြဟာလေလုယာဒီကျမ်းချက်ကဘာကိုခွန်အားပေးနေလဲဆိုတော့တခါတလေကျွန်တော်တို့ဘဝလမ်းခီးလျှောက်တဲ့ခါမှာမောတတ်တယ်တဲ့အထူးသဖြင့်ကျွန်တော်ပြီးခဲ့တဲ့ဆယ်လောက်ပိုင်းမှာစိတ်မောကိုမောလူမောအိုးပင်ပန်းကြတယ်ပင်ပန်းလားပင်ပန်းတယ်နော်တချို့ဆိုလို့ရှိရင်စစ်မဲ့ဘေးတန်ကြောင့်တချို့ဆိုလို့ရှိရင်အိုးကျွန်တော်တို့ယောဂဗျာကြောင့်တချို့ဆိုလို့ရှိရင်ကျွန်တော်တို့မိသားစုအရေးတာသူမြေအရေးပညာရေးအိုးကိုယ့်ရဲ့လုံခြုံရေးအာကိုယ့်ရဲ့ကျန်းမာရေးကိုယ့်ရဲ့ရှေ့ရေးကိုယ့်ရဲ့အချစ်ရေးအိမ်ထောင်ရေးစသဖြင့်ကျွန်တော်တို့မောကြတယ်ပန်းကြတယ်ဘာလို့လဲကျွန်တော်တို့တွားနေရတာလေလူဘဝလမ်းခီးကိုရှောက်နေတဲ့အခါမှာကျွန်တော်တို့ကရှောက်တဲ့အခါမှာမောလာတတ်တယ်ပန်းလာတတ်တယ်ဒီချိန်မှာတဲ့ဖယားသခင်ကိုမျော်လင့်တော်သူဟာအစ်တော်ခွန်အားကိုရမယ်လို့ကျမ်းစာထဲမှာဖော်ပြတာဖြစ်ပါတယ်။ဘာလို့လဲဆိုတော့ထိုဖယားဒီတဲ့မောတော်သူတို့အားခွန်အားပေးမယ်တဲ့။တင်မောနေပြီလား။ညီကိုမောင်တို့မတို့ဘဝလန်းခီးဘဝဆိုတဲ့ပင်လေထဲမှာကူးရင်ခက်ရင်နဲ့လက်ပန်းကြနေပြီလား။ဖယားသခင်ကိုမျော်လင့်ပါ။ဖယားသခင်ကိုယုံကြည်ပါ။ဖယားသခင်ကိုအားကိုးပါ။စက္ကပ်ပါ။ဆုတောင်းပါ။ဖယားသခင်ကတင့်ကိုခွန်အားပေးမယ်တဲ့။နွမ်းနယ်တော်သူတို့အားအစွမ်းတတိနှစ်ပြည့်တဲ့အခွင့်ကိုပေးမယ်တဲ့။လူပြိုတို့ဒီမော၍ပန်းချင်းတို့ယောက်ကြလိမ့်မည်။လူပြိုဆိုတာခွန်အားတအားရှိတဲ့အရွယ်လေး။အဲ့ဒီခွန်အားတအားရှိတဲ့အရွယ်တော်မှမောပန်းတတ်တယ်တဲ့။ဒါပေမဲ့ဖယားသခင်ကိုအာမျော်လင့်တဲ့သူတို့ဟာတဲ့။အားပြေကြလိမ့်မည်။ဟာလေလုယာ။ဗါတယ်လေ။အားပြေကြလိမ့်မည်။ဒါကြောင့်ချစ်တော်မိတ်ဆွေချစ်တော်ညီကိုမောင်တော်များဘာကိုစိုးရိမ်နေရလဲဆက်တလာပိုင်းမှာငါဘလို့ကြော်ဖြတ်ရမလဲဆိုပြီးတော့မှစားဝတ်နေရဲ့အတွက်ကြောင့်စိုးရိမ်နေလားပြဿနာမပြေလေသေးတဲ့အရာတခုခုကိုစိုးရိမ်နေလားအော်စစ်မဲ့ဘေးဒဏ်ကိုကြောက်ရွံ့နေလားယောဂဗျာကိုကြောက်ရွံ့နေလားအော်ငွေကြေးကိစ္စကျန်းမာရေးကိစ္စမိသားစုကိစ္စအချစ်ရဲ့အိမ်ထောင်ရေးကိစ္စအဝဝကိုတခုခုကိုစိုးရိမ်နေလားမစိုးရိမ်ပါနဲ့ဖယားသခင်စီမှာစက္ကပ်အနံပါဖယားသခင်ကတင့်ကိုအစ်တော်ခွန်အားပေးမယ်တင်စက်တလာပိုင်းကိုစပြီးမှရှောက်တဲ့ခါမှာလဲမမောရတော့ဘူးတဲ့ဒါဖယားသခင်ရဲ့ဂတိတော်ဖြစ်တဲ့တင့်အပေါ်မှာထားတဲ့ဂတိတော်ဒါကြောင့်ကျွန်တော်တို့ခုဆုတောင်းမယ်ဆုတောင်းတဲ့ခါမှာယုံကြည်ခြင်းနဲ့ဆုတောင်းတန်ကိုနားထောင်ပြီးမှအာမင်လို့ဝန်ခံသွားပါကောမန့်ထဲမှာအာမင်လို့ဝန်ခံသွားလို့ရတယ်လို့နှလုံးသားထဲကနေလဲအာမင်ထူလို့ရတယ်အာမင်ဆိုတာဝန်ခံတာထောက်ခံတာမှန်ကန်ကြောင်းဒီဂတိတော်ဟာတမိအပေါ်မှာကျမအပေါ်မှာကျွန်တော်အပေါ်မှာတက်ရောက်ပြီဆိုမှဝန်ခံတာအာမင်ထူးတယ်ထူးတယ်ဆိုတာဒါကြောင့်အာမင်ထူးဖို့မမေ့ပါနဲ့အခုဆုတောင်းတဲ့အတန်ကိုတေချာနားထောင်ပါအာမင်ထူးသွားပါဆုတောင်းတဲ့အားလုံးတင်နဲ့တင်းမိသားစုပေါ်မှာတက်ရောက်သွားပါလိမ့်မယ်အတူကဆုတောင်းကြပါစို့ကောင်းကင်ဘုရားထာဝရမြတ်စွာဘုရားဂျေဇုတော်ချီးမွမ်းနေဘုရားသခင်ဒီကျွန်တော်ကျမတို့ကိုဆယ်လပိုင်းတစ်လလုံးဘိမတိယံခအန်ဒီယကင်းရှင်းစွာပို့ဆောင်ခဲ့တယ်တချို့ကျွန်တော်တို့အန်ဒီယနဲ့ကြုံခဲ့တယ်အိုးဒါပေမဲ့ဒီကနေ့တိုင်အောင်အသက်ရှင်ခွင့်ပေးတယ်ကျွန်တော်ဆယ်လပိုင်းမှာပြန်လှည့်ကြည့်မယ်ဆိုလို့ရှင်ခါတီးချင်းချုံမြေချင်းအမျိုးမျိုးရှိတယ်မြည့်ရည်ရှိမယ်ရင်မောချင်းရှိမယ်တို့ပေမဲ့ဘုရားသခင်ဒီကျွန်တော်တို့ကိုပို့ဆောင်ခဲ့ပြီဆယ်လပိုင်းဟာကြံခဲ့ပြီကြော်လွန်ခဲ့ပြီဂျေဇုတော်ကုံတော်ပေါင်းကိုချီးမွမ်းပါတယ်ဆယ်လပိုင်းတစ်လလုံးပို့ဆောင်ပေးတဲ့ဘုရားသခင်နာမတာပြည့်ဘုန်းကြီးပါစေဟာလေလုယာ
ကိုရောဆက်လက်ပြီးတော့မှဆယ်လပိုင်းမှာကျွန်တော်တို့ဝန်ခံစရာတွေရှိပါတယ်ပြီးခဲ့တဲ့ဆယ်လပိုင်းမှာအခုနားထောင်နေတဲ့သူတွေစုတောင်းခံနေတဲ့သူတွေနဲ့ကျွန်တော်အပါဝင်ကျွန်တော်တို့တွေအားလုံးအားနည်းမှုတွေရှိခဲ့ပါတယ်ဟုတ်ပါတယ်ကိုရောဆယ်လပိုင်းမှာလူကိုပြစ်မှာဖျားကိုပြစ်မှာအော်ကိုကိုပြစ်မှာအတင်းတော်ကိုပြစ်မှာကျွန်တော်တိလက်နဲ့မှမတိဘဲနဲ့မှမားတွေအများကြီးရှိခဲ့တယ်မျက်စိနဲ့ကြည်မာခဲ့တာရှိမယ်ဗဇက်နဲ့ပြောမာခဲ့တာရှိမယ်ရှူမာတာရှိမယ်နားထောင်မာတာရှိမယ်သွေးခေါ်မာတာရှိမယ်အော်လက်နဲ့လှုပ်မာတာရှိမယ်ခြေထောက်နဲ့သွားမာတာရှိမယ်ကျွန်တော်တို့အမျိုးမျိုးမာခဲ့ပါတယ်ကျွန်တော်တို့ရဲ့အမားများကိုကျွန်တော်တို့အားနည်းချက်ကိုကျွန်တော်အပြစ်များကိုကိုရောရှိတော်မှာအခုချိန်မှာဝန်ချတောင်းပန်ပါတယ်အခုစုတောင်းခံနေတဲ့သူတွေရဲ့ကိုစားလဲဝန်ချတောင်းပန်ပါတယ်ကျွန်တော်အပြစ်များမစုံလင်မှုများအားနည်းချက်များကိုကိုရောအသွေးတော်အဖြစ်ဖုံးအုပ်လဲစေကြောပေးသနာတော်မူပါယေရှုတင်နေကိုရောကျွန်တော်တို့နောင်တရတဲ့အခါမှာဝန်ချတောင်းပန်တဲ့အခါမှာဘုရားသခင်ဒီတစ္ဆာနဲ့၎င်းဖြောင့်မတ်ခြင်းနဲ့၎င်းပြည့်စုံတော်မူတဲ့အတွက်ကျွန်တော်အပြစ်များကိုခွင့်လွတ်ပြီးလို့ကျမ်းစာမှာဂတိတော်ရှိတဲ့အတွက်ယေရှုတော်ချီးမွမ်းပါတယ်။ကျွန်တော်အပြစ်အလုံးကိုခွင့်လွတ်ပြီးလို့ယုံကြည်ဝန်ခံပါတယ်။ဟာလေလုယာ။ဆက်လက်ပြီးတော့မှ7လပိုင်းတစ်လလုံးအတွက်ကိုတော်လက်တော်ထဲမှာအနံပါတယ်။7လပိုင်းဟာကျွန်တော်တို့မမြင်ဘူးမသွားဘူးမကြုံဘူးတဲ့အရာတွေဖြစ်ပါတယ်။ရှေ့လျှောက်မှာဘာဖြစ်မလဲကျွန်တော်မသိဘူး။ဒါပေမဲ့တမန်ကျမ်းစာရဲ့ဂတိတော်ကိုကျွန်တော်ဆွဲကင်ပါတယ်။အားနေတဲ့အခါမှာခွန်အစ်စ်ကိုပေးတဲ့ဘုရားသခင်ဖြစ်တဲ့ရွှေလင်းတကဲတို့ဘုရားသခင်ကိုမျောလင်းတဲ့သူဟာအစ်စ်တော့ခွန်အားရမယ်ဆိုတာယုံကြည်ပါတယ်ဟာလေလုယာဒါကြောင့်ယေရှုနာမအဖြစ်ခုနားထောင်နေတဲ့သူရောကျွန်တော်အပါဝင်7လပိုင်းအတွက်ဒီလူတွေကိုစုတောင်းပေးပါတယ်7လပိုင်းဒီကျွန်တော်တို့အတွက်တာ၍ကောင်းကြီးရတော်လားဖြစ်ပါစေဟာလေလုယာ7လပိုင်းဒီကျွန်တော်တို့ဘုရားသခင်ကိုတာ၍နောက်လိုက်ပြီးဘုရားစကားအတိုင်းအသက်ရှင်တော်လားဖြစ်ပါစေဟာလေလုယာ7လပိုင်းဒီတာ၍ပေးလူတတ်တော်ပေးကမ်းတတ်တော်လာဖြစ်ပါစေ။ဟာလေလုယာ။ဆက်တလာပိုင်းဒီတာ၍ဖျားကောင်းကြီးခံစားရသည်တာမကဖျားသခင်အတွက်အေးဝင်ကလေးမှာအာရဲ့ရဲ့ရောရောပါဝင်တတ်တဲ့လာဖြစ်ပါစေ။ဟာလေလုယာ။ကိုရောဖျားဆယ်လပိုင်းမှာမပြီးပြည့်သေးတဲ့ပြဿနာအားလုံးကိုလည်းဆက်တလာပိုင်းမှာပြီးပြည့်စေတော်မူပါ။ပြီးပြည့်ပြီလို့လည်းယေရှုနာမနဲ့ဝန်ခံပါတယ်။ဟာလေလုယာ။ဆယ်လပိုင်းမှာမကျမ်းမာသေးတဲ့ယောဂဗျာတွေအားလုံးဒီကနေ့ဆက်တလာပိုင်းမှာဝင်တာနဲ့ကျမ်းမာပြီလို့ယုံကြည်ပါတယ်။ဘုရားသခင်ကူတာပေးပါ။အခုဖြားနာနေတဲ့သူတွေ၊ကတင်ပေါ်မှာလေးလျောင်းနေတဲ့သူတွေ၊အိုးယောဂကုမရတဲ့ယောဂကုရတဲ့ယောဂအားလုံးဘုရားရှိခိုးအာပျောက်ကင်းနိုင်တယ်ဆိုတာကျွန်တော်တို့ယုံကြည်ပါတယ်ကိုရောဖျားကုသပေးပါအခုယုံကြည်ခြင်းနဲ့ဆုတောင်းခံနေတဲ့သူကိုယေရှုနာမနဲ့ဆုတောင်းပေးပါယောဂရှိသမျှပျောက်ကင်းပါစေဟာလေလုယာဆက်လက်ပြီးတော့မှအကျွေးရှိသမျှအကုန်လုံးကြည်ပြွန်အောင်ကိုရောဖျားဒီလက်ထဲမှာကောင်းကြည်ပေးပါအားလုံးကိုယေရှုနာမနဲ့ကောင်းကြည်ပေးပါတယ်ဆက်လက်ပြီးမှ7လပိုင်းမှာကြာရောက်မဲ့မွေးနေ့ရှင်တွေကိုယေရှုနာမနဲ့လည်းဆုတောင်းကောင်းကြည်ပေးတယ်မွေးနေ့ရှင်တွေကိုကျွန်တော်မသိဘူးဒါပေမဲ့ဖျားသိတယ်အခုနားထောင်နေတဲ့သူတွေထဲမှာ7လပိုင်းမှာမွေးနေ့ကြာရောက်မဲ့သူတွေအားလုံးမွေးနေ့မှာစာရွေးနေ့ရချီတိုင်အောင်တာရွေးကျမ်းမာပါစေတာရွေးချမ်းသာပါစေတာရွေးဖျားသခင်နောက်လိုက်တော်သူများဖြစ်ပါစေတာရွေးဘုန်းထင်ရှားတော်တစားဗလာဖြစ်ပါစေရှေတော်အတ္တကိုရပါစေတမိတားစုလုံးကယ်တင်ခြင်းကိုရပါစေဟာလေလုယာမွေးနေ့ရှင်အားလုံးကိုဆုတောင်းကောင်းချီးပေးပါတယ်ဆက်လက်ပြီးတော့မှကျွန်တော်တို့ဒီ7လပိုင်းမှာနှုတ်ကပတ်တော်အတွက်လည်းယေရှုတော်ကြိုတင်ချီးမွမ်းတယ်ဆယ်လပိုင်းမှာနှုတ်ကပတ်တော်ကိုမနက်တိုင်းအခမဲ့အပြည့်အဝကြားရပြီဖြစ်ပါတယ်7လပိုင်းမှာလည်းနေ့တိုင်းနှုတ်ကပတ်တော်ကိုကြားရမှာဖြစ်တဲ့အတွက်ယေရှုတော်ချီးမွမ်းတယ်နှုတ်ကပတ်တော်ကိုကြားယုံမြောက်မှာကနှုတ်အသက်တာမှာကြီးထွားခြင်းကျက်ဖို့ရန်ကြင့်ဆောင်နိုင်တော်သူများဖြစ်စေပါဟာလေလုယာယေရှုတော်ချီးမွမ်းတယ်ဆက်လက်ပြီးမှကိုတော်ဖခင်အခုနားထောင်နေတဲ့သူတွေထဲမှာဆုတောင်းခံတဲ့သူတွေထဲမှာတီးတူဆုတောင်းနေတဲ့သူတွေလည်းရှိတယ်သူတို့ရဲ့ဆုတောင်းတန်ကိုကိုတော်နားညောင်းပေးလေကိုတော်ဖြည့်ဆည်းပေးတော်မူပါကိုတော်ဆက်လက်ပြီးတော့မှနိုင်ငံတော်အတွက်လည်းဆုတောင်းပါတယ်မြန်မာနိုင်ငံတော်ကိုတော်ဖခင်နေရာတကာမှာစစ်မှတ်ပေးတံနဲ့နေရာတကာမှာမငြိမ်မသက်မှုတွေဖြစ်နေတယ်ကိုတော်ဖခင်ကြည့်ရှုပါကယ်တင်ပါမဆပါနောက်ဆုံးတော့ကာလရောက်လာပြီဖြစ်တဲ့အတွက်ကြောင့်တမာတတိနဲ့တစ္ဆာရှိရှိစောင့်နေနိုင်တော်ယုံကြည်သူများလည်းဖြစ်စေပါအေးဝင်ကလေးကိုပါဝင်တတ်တော်သူများလည်းဖြစ်စေပါပျောက်ဆုံးသောဝိညာဉ်နဲ့အများကြီးကိုလည်းကိုတော်ဖခင်ကျွန်တော်တို့အသုံးပြုလျက်တို့ကိုကယ်တင်တော်မူပါတနာပေးတော်မူပါကျေးဇူးတော်ကုံတော်ပေါင်းကိုချီးမွမ်းပါれကိုရောကျွန်တော်တို့ဆုတောင်းတန်ဒီမပြည့်စုံပါဘူးဒါပေမဲ့ဖခင်သခင်ဒီအလုံးစုံကိုတည်တော်ဖခင်ဖြစ်တယ်ကျွန်တော်ဆုမတောင်းခင်ဘာတောင်းမလဲတည်တော်ဖခင်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့အပါဝင်ခုနားထောင်နေတဲ့သူတွေအားလုံးရဲ့လိုအပ်ချက်ကိုကိုရောဖြည့်ဆည်းပေးတော်မူပါဆုတောင်းတာအလိုတော်မညီတာရှင့်ကိုရောခွင့်လွတ်စေကြောပေးပါမပြည့်စုံတာရှင့်ကိုရောဖခင်ဖြည့်ဆည်းပေးတော်မူပါကျေးဇူးတော်ချီးမွမ်းလေဆယ်လပိုင်းအတွက်ကျေးဇူးတော်ချီးမွမ်းလေ7လပိုင်းအတွက်ကိုရောဖခင်သခင်လက်တော်ထဲမှာအလုံးစုံစက္ကအနံဆုတောင်းတဲ့အခါမှာကယ်တင်ပိုင်ရှင်သခင်ယေရှုခရစ်တော်နာမတော်မြတ်အားဖြင့်ဆုတောင်းစက္ကအနံကြပါ၏ဖခင်အာမင်